Jangan orang yang agak lapar juga, aman ni juga terima sih de. Muri dah lantai kan, ni yang dua, aman zaman pasal bebo, anak bayi juga aman tu pernah terdengar, TV bima terima ke bila barai. Anak bayi juga, ini pasal kaya le, ini dua, senawa illah tungsel dia ni langsung tap pasal bebo, aman tu ke apa? Tapi me, bebo pasal bima me suruh ni, sejauh bebo bebo guru, anak bayi juga terdengar baca jam sih ke bahu. ပြောင်းရွှေ့ခိုင်းတဲ့အိမ်တွေမှာကျောင်းတက်ဆဲကျောင်းသားတွေနဲ့ဝန်ထမ်းတွေရှိနေတာကြောင့်ခုချိန်ထိမပြောင်းရွှေ့နိုင်သေးပဲအာနာပိုင်တွေဘက်ကဘလို့ရေးမလဲဆိုတာကိုစောင့်ကြည့်နေကြရပါတယ်အခုတည်င်းပတ်ထဲမှာတော့မူရီတာလမ်းပြင်အမှန်တရားကွက်ထဲမှာရှိတဲ့တခြားလမ်းတွေမှာပါလက်ရှိကျောင်းတက်ဆဲကျောင်းသားတွေဆင်းရဲကိုလိုင်းလံအောက်ခံနေပါတယ်ဒါကြောင့်ရပ်ကွက်နေပြည်သူတွေကခလေးတွေစာမွေးပြ
ဆိုတော့သူတို့ခေါ်ပြီးတော့ပြောတဲ့ကိစ္စက26ရက်နေ့ကြလာပိုင်း26ရက်နေ့ကတော့30ရက်နေ့ကာလကတော့ဟိုကျော်လွန်သွားပြီပေါ့လေအဲကျော်လွန်သွားတဲ့ကိစ္စပြီးတဲ့အခါမှာပဲဒီမုဒိတလားအပေါင်းညမြတ်တာလားမာဂလားနိဗ္ဗာန်လားအပေါင်းဟောဘကတစ္ဆာလားပေါ့လေရက်ွက်ထဲမှာဒီမလူဖျားနေပြီးတော့ဟိုဘက်ရက်ွက်အဆုံးထိပေါ့လေရှိတဲ့ဒီကျူးလို့တတ်မှတ်ထားတဲ့နန်းတွေကိုဟိုကဆယ်တန်းနေရှိလားเนาะចောင်းသားបានយកရှိလေဆိုတော့ឥនងសិសិននេះကိုလိုက်លានပြီးတော့လက်ရှိតောင်းရှိတဲ့လူတွေလိုက်កောက်နေတဲ့အတွက်ចောင်းနေဒီမှာရှိတဲ့ញ៉ាំញ៉ាំလှတဲ့အများပြည်သူရဲ့ရင်ထဲမှာចောင်းနေပိတ်တဲ့အခါမှာငါတို့ကိုဘယ်လိုဖြစ်မလဲဆိုတော့ဒီစိုးရိမ်တော့ကမှုတွေဆက်ပြီးတော့ဆက်လက်ဖြစ်ပေါ်နေပါတယ်အမှန်တရားကွက်နေပြည်သူတူကတော့မုဒိတာလမ်းနဲ့တခြားလမ်းကိုပါမပြောင်းရွှေ့ပဲဆက်လက်နေထိုင်ခွင့်ပြုဖို့ကိုလည်းအာနာပိုင်းတွေကိုမေတ္တာရပ်ခံခဲ့ပါတယ်ခင်ဗျာဒီတောက်ချောင်းမှာဖြစ်နေတဲ့ဒီမိသားစုတွေအားလုံးဟာဒီနှစ်ရက်ွက်အာတာဝီကျောင်းတိုက်အတွင်းမှာရှိတဲ့ကျောင်းပေါင်း83ကျောင်းရဲ့ဒီဒါရိုက်တာများဖြစ်ကြပါတယ်ဘာသာရေးသာသနာရေးကိုအမိပြုပြီးတော့စာနာခွင့်နဲ့အကောင်းဆုံးဥမကွက်တိုက်မြေပြည်ကိုပြုလုပ်ဆောင်ပေးပါရန်ပန်ကြပါတယ်